ဒီကတော့ကုန်ရောက်ပါလေကြီးပဲခင်ဗျားတို့အာရုံသာသမီးရဲ့ဆွေရောမျိုးရောအဲ့ဒီချိန်ကမှကိုကျော်နေပေါ့ဟုတ်ကဲ့ငါခိုးခွေးရတယ်မရှိပါလားအမိတ်ညာဘုံညာလေးတော့မရသေးပါလားဆိုပြီးဒီကလာခင်ဗျားတို့ကိုနမိတ်ကလည်းဆွေရောမှခွေးနဲ့ကြီးတို့သိကံကြီးကိုဗျခွေးနဲ့ကြီးတို့မရမီးတို့ကလာတော့မှဩခိုးခွေးရကြတော့တွေ့ပါဦးမယ်ညာနဲ့ဒုက္ခကပွားများပြီးလှုပ်ရှားမှတခါကျွန်ရကြမှာမဟုတ်လားဟုတ်ပါဘူးဟိုးသိင်္ဂံကြီးမှရှားလို့ဘယ်နဲ့လုံးပါလဲဟုတ်ပါဘူးဘယ်နဲ့ဒီကံကြီးမှရှားလို့ကြီးပြီးဟိုးပြန်ရှားတော့လဲကမ္မတိဒီဘက်ပြန်ရှားတော့ကမ္မတိဟိုးသိင်္ဂံတောင်ရောက်လက်ပြန်ရှားတော့ကမ္မတိရှားတော့သူ့ဟာသူ့အမောဆိုင်ပြီးဘယ်နဲ့လဲပြပြီးသင်္ဒီပစ္စည်းကလေးဒီပစ္စည်းရဒါဘယ်နဲ့ကြောင်းမလဲအာဟုမှန်အမရသာသမီးဆွေမျိုးပြည့်စည်အာဂုံပြီဒီတိုင်းသာဒီဘွယ်သွားကြမယ်သေဒီတောင်သွားကြမယ်ရှင်ချင်းဒီကြီးလိုပဲတဲ့အပေလေးပါးလို့ငါလေးငါလေးအစားကြီးမိုက်နဲ့တူတဲ့ပုံကိုယ်တွေကဖြေရမှာပဲဘာမှဆံရမရှိနဲ့ဒီလမ်းသာလိုက်ဒီဒီဘွယ်တွေ့ရမယ်သဘောကျဒီလမ်းလိုက်ရင်ဘာတွေ့ရကျင်းမလားကြောင်းလို့သိနေရပါဒါဒီဘွယ်မတွေ့ရင်အခုကကြကြဘယ်နဲ့မှတ်ကြအခုကအခုကခွေရတာရှိတာလောက်တဲ့ဆံမကျွန်တော်တော့လုံးမပြီးသေးလို့လုံးမနေနဲ့ပင်လေဝါရောက်နေပြီပင်လေရေးကြမှာတော့ပြန်ဘူးကယ်လို့ဘူးဆယ်လို့မှမရတော့ဘူးဆိုတာသိချဆုံးပြေချက်ပါကြကြသဘောပါအားလုံးကဓမ္မတွေသဘောပါလားအဲ့ဒါဒီတိုင်းကသံဝေကပြောပြီးနောက်တိုင်းကအာကိုရပေးရင်လို့ဆိုတော့မှိုက်စမ်းပါဒီတိုင်းကဘာတွေပြောနေသံဝေကလည်းပြောပါတယ်လှုပ်လေခွန်းကအစကပါခဲ့ပါတယ်သဘောကျအဲ့ဒါအလုံးမှနေမှာဆိုတော့အခုကပြင်ခိုင်းတာပါပဲအင်းဒီကနေ့ဒီကြီးနဲ့ဒီရှိပွားနဲ့လှုပ်ဝဲကန်းရဆိုပြီးကြလားခန္ဓာကိုယ်ကြီးကတော့ဘယ်ရှင်နေဆိုင်နေလဲလို့ဩဝဲနာဘဲဒီဘဲတွေကနေပါတော့လားလို့မသိဘူးလောဘခိုင်းရတာကျုံပြီပြီလုံးနေမှာပဲဟုတ်လားကျုံပြီပြီလုံးနေလို့ရှင်ဇေအာမကိုရိုက်တာအာကိုလို့အာကိုရဲလို့လုံးနေမှာပဲနောက်ကြတော့ဩဝဲဒီဘဲတွေ့တဲ့ခါကျတော့မှခိုးခိုးရရှာတော့ဘယ်နေတော့ဘယ်နေလဲတော့မှခိုးခိုးရရှာလို့ဘယ်ကလာတွေ့အေးဒါကတွေ့ပါသဘောကျဒါပြန်အခုချိန်ပါစင်ပါလို့လဲလို့မေကွန်ဆုံးလို့ရှင်ခိုးခွေးရရှာခြင်းဟာအခုချိန်ပဲပေါ်လာအခုချိန်ပါစင်ပါလို့ခိုးခွေးရခြင်းဟာအခုချိန်ပဲဆိုတာသိချက်ဖြစ်အခုကဉာဏ်လေးလက်တရားဓမ္မတွေရှိပြောနိုင်တဲ့ဆရာသမားကလည်းရှိခေါင်းငင်းနဲ့နားလေးရတယ်အင်းမဟုတ်မတည်ကြတဲ့ဝေဒနာလေးကလည်းကိုတရားနိုင်နေတဲ့ချိန်နေရအောင်တော့ဝေဒနာကင်းနေသေးတယ်။သဘောကျ။ပုံနေနေတဲ့ဝေဒနာမျိုးမရောက်သေးဘူး။ဒီနေရာဒီကန္နာလာနေတဲ့စွန့်ရည်လေးရှိသေးတယ်။မရှိဘူးလား။အင်းဒီချိန်ကခိုးခွေးရကိုမရရအောင်ယူထား။ပင်လည်းကြောင်းလိုက်မသွားနဲ့။သဘောကျ။ဒါဖြင့်အခုချိန်စင်ပေပေါ်ကပြန်စင်ရောက်တဲ့ကြီးလိုပဲ။သာသမီစီပါသူရှိဥစ္စာယရနာရေနဲ့ညံခွဲခွဲပြီးတွန့်ဖို့အချိန်ပဲ။သဘောကျ။ဘယ်လိုနဲ့ညံခွဲခွဲရအောင်။သာသမီနဲ့စီပါဥစ္စာယရနာရေနဲ့ဘာလို့ကညံခွဲခွဲရမလဲ။ဒါရင်နောက်ကနောက်စားမဟုတ်ဘူးတဲ့ကဲနိစ္စဒုက္ခအနတ္တတွေပဲလို့ခင်ဗျားတို့ကိုယ်ရေးကိုယ်ရှာဖို့သူ့ကိုထားတာပေါ့ညံနဲ့ထားပြီးတဏှာနဲ့ဖြတ်ထားလိုက်။တဏှာဖြတ်ထားလိုက်ရှိတာလည်းရှိတာပါပဲခင်ဗျားတို့စားဖို့တော့ရှိတာပါပဲညာနဲ့ပြတ်ထားလိုက်တော့သူ့တို့ဘွားဖို့အန်သူကြီးဘွားဖို့ဆိုပြီးအမိုက်ပေါ်လာခဲ့ရလားဒီလိုခုခါညာဖြတ်ခင်ရောက်ပြီဆိုတာကသဘောကျသွားရမယ်လို့ပြောတာပေါ့ညာနဲ့ပြရမယ်လို့ပြောနေပြီဟုတ်လားခင်ဗျားတို့ကပြီးတော့ဒီငါပါမငါပါမလုံနေတယ်တော့တခါကျိုးသွားပြီနော်သင်တယ်လို့ရှိရရှိရပဲမနေဘူးလားအင်းဘယ်နဲ့ရောက်ပေါ်ရကြလဲအမျိုးကလည်းတန်ပါပြီနဲ့ရေကြီးကလည်းတန်ပါပြီနဲ့ကိုယ်ကလည်းမိုက်ချဲနဲ့ဆင်းရဲကြီးပြည့်စုံမှမရှိလို့စီးမရကလည်းကျုံပါပြီနဲ့အဲဒီတော့မှလန့်ပြန်ထပြန်ပြီးငါးလုံးငါးလုံးဆိုလို့ပုတ်ကြီးရွက်ပြီးအကုန်မြုပ်တော့မှထပြန်ရင်တော့ဒီကြီးလဲဒီဘောဝံပါဒီမှာတရားဓမ္မတွေလည်းအဲဒီကျမှထပြန်ရင်ဘယ်နဲ့တော့အခုကနိဗ္ဗာန်ရောက်ရှာထားလိုက်ပါ
်ဖြစ်ပြမင်းဖြစ်ပြမုံဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်အခုရအောင်ရှာတာသဘောကျရှာတယ်လို့အခုကတည်းကတွေ့ထားလို့ရှင်းချင်းသိချင်းသေးกว่าကျေချင်းသေးกว่าတို့ဒုညရောက်မှာပဲဆိုတော့ရုပ်ချင်းနဲ့မျောချင်းနဲ့ပါသေးရလားအခုတိုင်းကနေမယ်ရှင်ချင်းရှင်တွေကိုစီးပြီးစီးတော့မယ်မြုံမှမြောင်းမှမြင်သေးရဲ့လားဒါပြမိုင်လုံးတန်တုံးလို့ဆိုရင်တော့လွယ်သလားသဘောကျဒါပြ90ကျော်ခန့်စပြီးဒီကရတည်းဆက်လို့ရမယ်ဒီဘွေးကသဘွေးကဓမ္မမှာအခုချိန်ကစလို့ပါ90ကျော်ကအသက်တန်းကိုပြောတာပါဒီဘွေးကသဘွေးကယနေ့ကနေ့ပြန်လာဆိုတဲ့ကိုယ်ကံကလည်းမသိတော့ဘူးဒီချိန်ကစပြီးကျန်းခိုးခိုးရရှာခိုးခိုးရကလည်းတခြားခိုးခိုးရဒါနဲ့ရောက်နရသူကြီးရောက်နရသူကြီးကလည်းအနိစ္စဘုံကြီးကိုခန္ဓာရောအနိစ္စမို့ပြစ်ချင်သူလည်းခေါ်ဖို့ရစစ်မို့ညီမဘုံလေးကြည့်လိုက်ရင်လည်းသူလည်းကဘာပြင်းပြီးသိရှိတယ်ဆိုသူသိရှိကုန်တော့သူကဖြုတ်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 နဲ့ပြည့်စည်တယ်အင်းဒါခေါ်ရတာစစ်မဟုတ်ဘူးသဘောကျခေါ်ရတာစစ်ကဘယ်သူမှလှုပ်လို့မဖြစ်တဲ့နေပါဘယ်သူမှလှုပ်ထားတာမဟုတ်တာနေပါဘယ်သူမှပြည့်လို့မရတာမည်သူသူတယောက်မှလုံးလုံးလို့မဖြစ်နိုင်တာကလုံးလို့မဖြစ်နိုင်တဲ့တရားကိုမည်သူသူတယောက်ကလာဖြစ်လို့ပါအဲဒီနိဗ္ဗာန်ကိုခင်ဗျားတို့မျက်မှောက်ပြုနေအောင်ဉာဏ်နဲ့အောင်ပြုနေအောင်လုံးပြအောင်လုပ်ထားပါသိမလားအဲဒီတရားကိုဒကာပြောတဲ့ဒကာတိုက်တယ်သူစိတ်ကဘုရားကဟောတယ်ဗာမင်းကဉာဏ်နဲ့ဟောတာမဟုတ်ပါဘူးသူစိတ်ကဘုရားရှင်ကဖယံငယ်ကဟောတာလို့မှတ်ထားရှင်းပါအဲ့ဒါနဲ့ခေါ်လိုက်ကြတယ်ရှင်မင်းကရင်းမမင်းကသူကတော့ငါးပါးရံကာမမင်းရှိတယ်မောင်မမိတ်ကရှင်အမရိတ်တို့နဲ့ရှင်မေစင်ကြောင့်မြဗရမယာတွေနဲ့ဆိုတော့ဒီတရားနာကြည့်ပြန်လဲကြီးတာဖြစ်တာငါမဖြစ်ဘူးရှင်တော့ရင်းမိသလားဒါလည်းနားရဘူးတဲ့ကသက်ရဘူးပါလိမ့်ညာရိုင်းနိုင်ဘုရားလောင်းနေမဲ့ဓမ္မတွေကိလေသာခြုံပြောနေရိုင်းရပဲသဘောကျပါလားအခုရိုင်းနေတာဘယ်လိုပါလဲတရားပဲနှမုတ်ရှိခဏငါတပုတ်တော့အခုကြီးမိုင်းနေပြပြီးဟောလိုက်တာကတပုတ်ဆိုတော့နှစ်ပုတ်မရှိဘူးဒါနဲ့အရင်ကတရားနာပေမဲ့ပထမတရားလည်းသူကကြံတောင်းမဲ့တယ်ကိုယ်နဲ့မဆိုင်ဘူးလို့ဒုတိယတရားကနာဂံနာပိကာလာမြရတူးစိတ်တဲ့မဝင်စား။အော်ငါဒီလိုဖြစ်ရမှာလားလို့ဆိုတော့တံဝေကမလာဘူး။ဘုရားဓမ္မတွေတော်ရိုင်းနေတယ်ဆိုတော့ဒီပဲရှင်းလို့လင်းလို့ပေါ့ဗျာ။မရိုင်းလား။အဲ့ဒါနဲ့ပဲ။ဝါတဲ့တရားနှစ်ပုဒ်ဆုံးသွားတော့သောဏကဆိုတဲ့ပြစ္ဆေကဘုရားကဒကာကြီးတဲ့ဒကာကြီးဟောတာလေတရားနှစ်ပုဒ်ရှိပြီ။နှစ်ခါရွေ့ပြီးဆုံးသွားတာပေါ့။သုံးကဆုံးမရငါမိုက်ရရောက်မယ်။လက်လျှော့ရေကြီးကလားသုံးကဆုံးမရပါလေငါမိုက်ရရောက်နေမယ်กว่าတယ်မတော်ဘူး။ဘုရားဓမ္မတွေသဘောပါ။အဲ့ဒါကြီးကဧကဝါစံမိတော်ဆံမနီယလူကံမိတော်ဆိုတဲ့အတိုင်းပဲသူတော်ဆုံးမရနှစ်ခါတော့ဆုံးမသုံးကဆုံးမရတော့ကိုယ်ပြန်ပြီးကာလခင်ဗျားတို့နှုတ်လန်ထိုးလိမ့်မယ်ဆိုတာကကြွညင်းမို့လို့လေ။နာမထောင်လို့သူနှခါသောမှာနာမထောင်မှာသုံးခါပြောပြောတဲ့လူကလူမိုက်ဆိုပါလားသုံးမှာကြပါလားသူတော်ဘာသုံးမှာရင်ဘယ်နှခါသာသုံးမှာသုံးခါမသုံးမှာပါနဲ့သုံးခါသုံးမှာရင်သုံးမှာတဲ့လူကလူမိုက်သဘောကျအဲ့ဒါခင်ဗျားတို့ကတဖွာဖွာပြောနေတယ်လို့လုံးဝနေတော့ခင်ဗျားတို့တဖွာဖွာဘယ်ကြည့်မှမသိဘူးခဲ့တာဟင်ရင်းမိကလားသဘောပါပြောနေတာပဲဆိုတော့ကလူမိုက်ဆိုတဲ့ဒိဗ္ဗေပေါ်နေတယ်။အခုသိစကဗုဒ္ဓကနှခွန်းသာနှခါသာဆုံးမမယ်သုံးခါဆုံးမလို့ရှင်ဆုံးမတယ်လို့ကလူမိုက်။ဘာကြောင့်လဲဟိုအနာမမဆောင်တဲ့လူနှုတ်လန့်ထိုးတော့ကိုယ်ကခံနေလေ။မခံနေတဲ့ကကိုမိုက်လို့ပြောမိလို့ကိုယ်တွေ့လိုက်တာပဲဟိုက။ရင်းမိကလား။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေကကိုယ်သားမျိုးရှိစေပါသစ်စေတဖောပါပြောတယ်ဆိုတာဟာခင်ဗျားတို့သမီးကြီးကလည်းလွန်နုံးပြီဆိုရင်တော့ငန်းငန်းချောလိုက်တော့ငန်းငန်းချောငန်းငန်းချောဟောကော်တော့မလို့ကော်တော့မလို့ကြက်ကြက်သတိထားမှအဲ့ဒါနဲ့ပဲဒီတရားဆုံးမရတယ်တရားဆိုရင်နားဝင်ကြရလားအမတေးတိုင်းမှာဘာလို့ပါလဲသ
ဖယားလောင်းတဲ့တရားဓမ္မတို့ဖယားလောင်းကိုယ်ကရိုင်းလွန်နေတယ်ဆိုတာပေါ်လာကြတယ်ဒါနဲ့တရားကြီးတဲ့တရားနှစ်ပုဒ်ရှိပြီးဆုံးမှာသုံးလားဆုံးမှရငံမိုက်ရရောက်တော့ဒါကြောင့်သူဒီကားလို့ဆိုလို့ရှိရင်မဆုံးမှတော့ဘောဗျာသို့တော့ဝစီကံနဲ့မဆုံးမှဘူးကာယကံနဲ့ဆုံးမှသဘောကျကာယကံနဲ့ဆုံးမှဝိကံဆိုတာသုတ်ပြောတရားနှစ်ပုဒ်ကပြီးသွားပြီ။ကာယကံနဲ့သူဆုံးမအောင်မယ်။သိချင်လဲကြောက်အောင်ပေါ့ဗျာ။ကာယကံနဲ့ဆုံးမအောင်မယ်ဆိုသူထိုင်တဲ့နေရာကညှမှုန်လေးတွေကိုဒီမနဲ့ဒီပြေနဲ့ညှက်တာပေါ့။ညာပြီးပြီးတကောနဲ့ကောင်းရင်ပြတ်နေ။ပြန်ပြီးရှင်းရင်းနဲ့အပေါ်တဲ့တဲ့ကျမှဒီညှမှုန်ကိုသူကခါခိုက်။ခါခိုက်တော့ရှင်းရင်းကောင်းပေါ့ကြက်။အဲ့ဒီမှာတရိယာအော်ငါရှင်မြင်လို့ပြတာဒီကားလို့ဆိုရင်တိုင်းပြည်အုပ်ချုပ်မင်းလို့ငါအဖက်ဘယ်သူမှမရှိမှတာကိုရှင်မုံနေငါရှင်ရောက်ပါဘောလားရှင်မသရိယရင်းနေလားရှင်မုံနေငါရှင်ရောက်ပြီငါကိလေသာထူပြောလို့သာလဲကောင်းရင်သွားတပိုင်းတလာမမသွားနိုင်ဘူးသူ့မှာရှင်စမ်းပါဦးကြွသွားပြီငါဘောတံရှင်မုံနေထသွားပြီငါကျဲမိုက်ပါတာလို့ကြံကြရသဘောကျအဲ့ဒါသူဒီငါပြန်မိုက်ပါလားဆိုတော့ခေါင်းပေါ်ဆက်မှဓမြမန်းသိဆိုသလိုပဲကျင်းမလားစိတ်ပေါ်ဆက်မှပဲသူလည်းရင်းနေတာပဲစိတ်ဆက်မှဓမြမန်းသိဆိုတော့အဲ့ဒီပုံကလာတာသဘောကျတိုင်းကပြည်အဲ့ဒီလိုဆုံးမလိုက်တော့မှဒကာကျွဲတို့ဒကာသိုက်တို့အင်းငါကိလေသာချူပြောလို့မြေကြီးကသောတန်းမှမခုန်နိုင်မကြွနိုင်သူကိလေသာချူပြောတဲ့ပုဂ္ဂိုလ်မဟုတ်တဲ့အတွက်ကောင်းရင်ပြန်ပြီးဒီကလာသွားလိုက်တဲ့ဥစ္စာသူ့မှာနေရာချလိုက်တာသူမအစ်စ်တရားရှိတဲ့ပုဂ္ဂိုလ်ငါတရားမရှိလို့ကိလေသာလေးချက်ကြီးကြောင့်လေးနေတာပဲသူ့ဟာဒီလေးနေလာပြီတခါလဲဘုရားလောင်းကြီးဆိုတော့ရိပ်မိတဲ့ဒီနေ့နန်းတော်ပြန်လာပဲပြန်ပြီးတဲ့ပြန်နေဆက်ဆောင်နေဒီကဝုဆိုတဲ့တန်နန်းတော်တော်ကြီးတော့ဖတ်ဆက်ရှင်းထွက်တာသိလာပြန်တော့ခင်ဗျားတို့စဉ်းစားနေတာမဟုတ်ဘူးရင်းနေလားတော့တော့ထုံးလို့စိတ်ကူးနေတာကြာပြီအင်းကြာပြီဆိုရင်တော့ရှေးဦးမှာပါပဲရင်းနေလားအတော့ရှေးဦးမှာတော့ရှေးဦးမှာဘာလို့စိတ်ကူးလားကူးတာကူးရတာကိုကကူးလိုက်ဇိုလေးကပေါ်လာလိုက်ဇိုလေးကသားလေးကငယ်တယ်လို့သမီးလေးကမလိမ္မာတယ်လို့သမီးညာတကာတွေကဘာငါမရှိမဖြစ်တော့ဘူးလို့လို့မတော်ဘူးလို့လို့ကိုကဦးကြီးကလုံနေတဲ့ဥစ္စာပဲဆိုပြီးပြီးတော့ကိုကမထွက်ချင်တာရင်းမိမလားကိုကမထွက်ခြင်းနဲ့အိဗယ်ကလည်းလျှောက်သေးတဲ့ခါကျတော့ဟိုကဒီလေးလေးနှွန့်လိုက်တဲ့ခါကျတော့ကိုကလည်းမထွက်ခြင်းသူတို့ကလည်းတောင်းပန်လေးတွေကလာလိုက်တဲ့ခါကျတော့ဟမ်ဒီနေရာရင်ဆင်မြေရကြည့်ရမြုပ်ဖို့ပေါ့ဗျာရင်းမိမလားပါသိမယ်ခင်ဗျာအဲ့ဒါခင်ဗျားတို့ဖြစ်ခြင်းကသင်္ကာနေရင်တော့ဆင်မြေရကြည့်ရမြုပ်ဖို့ပါပဲသင်္ကာဝရောက်နေတဲ့ခင်ဗျားတို့ကသာစဉ်းစားတာမျောတာခန္ဓာကြီးကသင်မဲ့ပဲမျောနေတာခင်ဗျားတို့အရင်လက်တင်လို့လို့တပည့်လေလို့ရှင်းနေလို့လို့ကာလရိသကောင်းမှလို့လို့ခန္ဓာကိုယ်ကြီးကတော့စိတ်လေးခန္ဓာကိုယ်ကြီးနဲ့တူတဲ့ခန္ဓာကိုယ်ကြီးကတော့မျောရယ်သင်မဲ့လမ်းသွားရယ်ပဲသဘောကျစိတ်ကူးတော့ရှိသေးတယ်ဘုရားတော်ဖြင့်ကမ်းမြေဆောင်တွေကိုပြန်မလို့စိတ်ကူးတော့ရှိသေးတယ်ကြီးကတော့စိတ်ကူးရင်ပါသွားပြီကြသင်လည်းရောက်နေပြီအဲ့ဒါစိတ်ကူးကြည့်ရမှားကြပါလိမ့်မယ်ဘယ်လိုဘယ်လိုပြောပါလဲသိကူးရှင်ရွှဲနဲ့ဆွဲရင်ပါတဲ့ဆွဲတာဘုန်းကြီးတော့မဆွဲရဘူးမဆိုပါဘူးခန္ဓာကမျောနေတာကရက်တယ်သိမဲ့လည်းမျောနေတာလည်းရက်ဆွဲရသိကူးရင်ကိုခင်ဗျသုတ်တန်နေပြီပါမနေဘူးလားဒီလိုရှင်ကံတော့အားဒါပြန်တရားဓမ္မတွေသေကံကြီးမှပဲခொနဲ့အနိဗ္ဗာန်ရှားပါတော့မယ်ဆိုတော့ခொနဲ့ကကြီးလို့ပဲသေကံကြီးမှတောင်းကမ်းရှားတော့ဘယ်နဲ့လဲမရတဲ့ပြင်သေဖို့ဝင်ရငါလူကံလေးအစာဖြည့်ရဒီမှာလည်းဒီကမ္မရှားလို့တော်ရပါအခုပင်လောဝရောက်နေတုန်းကတကယ်ဆရာသမားတွေကလည်းပင်လောဝရောက်ပြီးပြန်တော့ပြန်တော့ပြန်တော့ဟုတ်လားမပြောလားပြောတယ်ကလည်းများတော့ပေတီတင်လာလို့ရှင်သေးလားကြကြောပေးခြင်းနဲ့ဒါကတက်တော့မပေးခြင်းဘူးမမလည်းမပေးခြင်းဘူးဆိုဘာကြောင့်ပေးခြင်းလူကပေးခြင်းဖြစ်တယ်သဘောကျဗလားအဲ့ဒါလူဒီကားလို့ဆင်္ကာရမတို့အလွန်ဆိုးတဲ့စိတ်ကူးရှည်တော့မှတ်ပြီစိတ်ကူးရှည်ခြင်းလို့ရှည်တာမဟုတ်ဘူးညှောနေတာမသိလို့ရှည်
ရှင်းရှင်းလေးရှင်းရတာသေသေးလားမျောနေတာကိုအမှန်မျောနေတာမသိလို့ရှင်းတာလွန်လွန်လွန်တယ်ဗျာလွန်လွန်နေတယ်မမျောတာလားမျောတာလားမျောတဲ့ဘက်ကနေပြီးဖြစ်တယ်လားတွေရှင်းနေတာပါပါလိမျောတာကိုကောင်းကောင်းမသိဘူးသဘောကျအင်းဒါပြင်၅ပါးကိုကာမဂုဏ်ဤတော့ရှင်နေပြီးတော့စီးလိုက်နေတဲ့ကြီးနဲ့မတူဘူးလားသဘောပါမတူဘူးလားသဘောပါအေးဒါကြောင့်ဘုရားဓမ္မတို့နိဗ္ဗာန်ပေါင်ကန်းဆိုတာအဲ့ဒီလားနိဗ္ဗာန်ရင်းတော့ပေါင်ကန်းဆိုတော့ပြန်ရင်ရပြန်မှပေါင်ကန်းရပြန်ရင်ဟောပါပြန်တော့ပင်လေရဲ့နားလည်းလည်းအစံဖြစ်ရဒါဖြင့်နိဗ္ဗာန်ပေါင်ကန်းဆိုတာမြင်နှုံးကပြန်ရသဘောကြခင်ဗျားတို့ဉာဏ်ကောင်းလုံးကံကောင်းလုံးကနိဗ္ဗာန်ကောင်းကန်းချရတာကိုအိုကြီးဟိုမှမျက်လုံးကမကောင်းခါကမကောင်းနားကမကောင်းဟုတ်လားညီပြတာတော့မယူနိုင်တဲ့အချိန်တွေရောက်မှရှားလို့ရှိရင်တော့တခါတိုက်တခါကျွေးဖင်းနဲ့လုပ်ကြဒါပြန်ပင်လည်းဝနေတော့ဉာဏ်ဉာဏ်ရှားမှပေါင်ကန်းချရလိမ့်မယ်ဆိုတာသဘောကြမျက်မလို့ရှိရင်မြို့လာမြို့လာငါပြည့်စည်တာမှတ်ပေတော့မြို့ဆရာမြို့ဆရာတွေအဘဒုဟာတွေတော့ဟုတ်ပြီဆီဆိုရခြင်းနဗရအဲ့ဒါကလေးရှင်းရှင်းလင်းလင်းနဲ့ဒကာတော်မတွေဝတ္ထုထုတ်ပြီးပြောလိုက်တာပဲမပြောတတ်ဘူးကိုယ်သွားကထိုးနေလို့ပြောတယ်ဘာပဲနဲ့ပြောပါလိမ့်ဒါကြောင့်ခင်ဗျားတို့ကဘယ်လိုရှာလဲလဲခန္ဓာကတော့မရဘူးမျိုးရဲ့စီစီတော့စိတ်ကူးရဲ့ပါပဲခင်ဗျာပါရီမခေါ်နဲ့မျိုးရဲ့ပဲရင်းနေသလားသေးသေးတော့ဒီနေ့တစ်နည်းကျိုးစားမှာပဲလို့စိတ်ကူးနေတာနဲ့ဆိုရင်ချင်းအမျိုးရရင်တော့အဟုတ်သားပေါ့ဒီနေ့ကြီးကမျိုးပဲနေနေတယ်အင်းမျိုးရမရလို့ချင်းဟိုသေမင်းကြီးကဝေါ်ကဒီနေ့တွေ့မှာလားမတွေ့ဘူးလားတွေ့ရင်မျိုးကမျိုးရမယ်မတွေ့ကြဘူးအေးဒါကြောင့်ဒကာဓမ္မတွေအခုချိန်ပင်လေဝရောက်တဲ့ချိန်မှာခင်ဗျားတို့55 50ရေရောက်ကုန်ကြတဲ့ဓမ္မတွေဖြစ်တော့ရှေ့နေခြင်းကလည်းမရှိဘူးမရှိတော့ဘူးဆိုရင်နေပြီးဒီကလငါးပါးရုံတောင်းလုံးတွေကိုပါရသမီးစီးပွားရေးပစ္စည်းတွေကိုခင်ဗျားတို့ဉာဏ်နဲ့ဖြတ်ပြီးဒီကလကိုယ်ရေးကိုကိုခိုးရတီးရပုံအောင်ရလွတ်ရကိုဖြင့်ကြာကြတော့ဆိုတာဒီလေးပဲပြောသဘောကျအဲ့တော့ခင်ဗျားဘုရားလောင်းတော့ဘရိဝေယဗာကောင်းမော်မြေမုံလိုက်ကြတဲ့တကယ်ကနန်းတော်ပြန်အသားပြန်အပြီးတော်ထတာဗြဟ္မကြီးရောက်တာပဲဗျာသိလာတော့လည်းသူမြန်မလားပေတုံးကတော့ပေခဲ့တာပဲသိတော့ပဲနေတော့ပေတုံးကလည်းပေခဲ့တယ်သိတော့ပေတုံးကောင်းသေးရလားပေတုံးကပဲနေတယ်သိလာပြန်တော့လည်းဒါကျဘင်းသစ်တာဟမ်အတော်မဆုံးဘူးလားအေးဒါကြောင့်တရားဓမ္မတွေကိုယ့်အကိုစဉ်းစားမှပေမှန်းသည်ပေတာဒီတခြားမဟုတ်ပါဘူးသူများရိုက်တာသူများနှက်တာဒါမဆိုးလို့ပါဘူးမခွဲနိုင်မခွာရဲ့ဖြစ်နေတာပေတာကြီးမှဘယ်လိုမှကြဒါမခွဲနိုင်လည်းမမခွဲနိုင်ဖြစ်စီမခွဲနိုင်တာတွေဒီကားလို့ဆိုရင်ဘယ်နဲ့လုံးမလုံးကိစ္စကြီးရဲ့ကိစ္စကြီးရဲ့ဖြစ်ကုန်မခက်ပြေဘူးလားအင်းတနာကဝင်ဘူးသနာပြောကဝင်ဘူးဘုရားခါကြတဲ့ခင်ဗျားတို့ကလည်းငိုကသနာကျွန်နေဖြစ်နေတော့သူပြောတာဟုတ်သားပဲတခြင်းရဲ့ဖြစ်ကုန်ပဲနဲ့တော့စောက်ရောက်တန်သေးစောက်ရောက်အောင်မပေါ်ဆိုပြီးကြလာပြီးစင်လေးဘောပြန်နားလိုက်ကြပါသဘောကျလားကျမ်းမလားအတော်မဆိုးအောင်လားဒီကရှိဘယ်နဲ့လောက်ကြအောင်လဲဒီကကျော်တဲ့ကစိုက်တဲ့ဘက်ကကောင်းဆောင်လေလောက်ကြစမ်းပါဦးဘယ်လောက်ရောက်သေးဘူးလားရောက်ရင်ခိုးလို့ရအသေးရသူပြန်လဲရင်ရသေးတယ်သဘောကျနောက်မှရှာမယ်ဆိုတော့ဒီဒါကြောင့်ဘုရားဓမ္မတွေခင်ဗျားတို့လောကီလောကီကတော့ဖြင်းကျဲလိုက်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 နဲ့ဘာမှအသုံးမပြဘူးဆိုတာသိပြီးဆက်ကြနေမှတ်တယ်ဘုရင်ချမ်းသာတယ်ဟုတ်လားအမှုရရမှာကြတဲ့ဆိုမှဝန်းနေချမ်းသာကြလားလို့သွားမေးကြည့်တော့သားဖို့တမူးကြီးပြည့်စုံမှုနဲ့သဘောကျဘယ်သူမှမြေတဲ့လူချမ်းသာမရှိဘူးသဘောကျလို့လူချမ်းသာမရှိဘူးသင်စိတ်ရလဲရှာနေနေရခံရရလားသားဖို့တမူးကိုဆိုဘူးမျိုးကိုမင်းဘူးများရှိသေးလားလို့သွားမေးကြည့်စမ်းဘယ်နဲ့တော့လူတိုင်းရှိ
စာလူကြားမှာလားဗျာဒီလိုလေလူကြီးသိသိဘူးနဲ့ပေါ့ဗျာမရှိတဲ့ပုဂ္ဂိုလ်ကြတာမရှိတဲ့ပုဂ္ဂိုလ်ကြတော့စာဘုတ်တော်ဘူးဝါဒီလိုလိုကြောခွန်ရများတော်ကြီးတို့လူဟုတ်လားအမျိုးမျိုးဖုံဖုံငွေတွေကုန်ကြရင်အမျိုးမျိုးဖုံဖုံငကွာကြည့်စုထားရတယ်ဘုရားပြန်သိနေရမှာလေမလားတယ်လို့ဟိုဘာဘူးကနဲလို့လားဘာသူကူဖြစ်ပြနေတာဟုတ်ရေကြီးမလားတော့ဘူးကနဲသလားဘာမရှိဘူးနေရတာနေတော့ရှိဘူးလေနောက်ထပ်ဖြစ်နေလို့လားအင်းဒါကြယ်ဘာဖြစ်ကြတာလဲဟမ်ဟောတာဘာမဟုတ်လားမိသဘောတော့လောင်လာနဲ့နဖိုးဝိုင်းလောင်လာနဲ့ဘုရားသာပြီးကျွန့်ကျက်တာကတော့ဘာမရှိတဲ့ပုဂ္ဂိုလ်ကလည်းမရှိလို့ဘူရတယ်ရှိရင်တော့အေးမှာပဲလို့ထင်လိုက်တော့ဘယ်ဟုတ်လဲကျရှိဘူးလားကျန်တာသဘောကျမရှိတဲ့ပုဂ္ဂိုလ်ကဘာဝင်နေနေရကြည့်တဲ့ဘုရားနေဘုရားရှင်ကဘယ်လိုကပြင်းထန်ကြုံလို့မေးကြည့်ပြင်းကြဆံပါအောင်ကြတော့ရှိဘူးနဲ့မရှိဘူးပဲကပြင်းထန်နေတယ်လို့ဘုရားရှင်ကပြင်းထန်သွားပြီးတော့ရှိဘူးကပြင်းထန်လာပေါ့ကြည့်ပြီးပြောက်တာချင်းတူတော့မရှိတဲ့ဘုရားငါးကြပြောက်တယ်ရှိတဲ့ဘုရားငါးတော်လောက်ပြောက်တော့ဘုရားကမေးရင်ကြမြန်မရှိဘူးကသူရေမေကဒါကခမည်းတော်ကဘယ်ဘူးကြိုက်တုံးအာမဟုတ်ဘူးရှိဘူးကြိုက်ရှိဘူးကြိုက်သဘောကျလားဒါကြောင့်ဒီရတာတစ်လုံးလုံးပြေးလွှာရှာကြတာပေါ့ဗျာဘာဘူးကြိုက်လို့ရှာကြတာနို့ခမည်းတော်ကအေးရှာတာလားဘူးရှာကြတာအခုတောင်ကိုယ်တောင်တင်ကိုယ်တောင်ရှိတယ်နောက်ဒီလောက်ရှိလို့ရှိရင်တော့ထိုင်နေကောင်းပါရဲ့ပြန်တော့ကဘယ်တော့မှဆိုင်ဆိုင်ကခင်ဗျားတို့ကဆိုင်ဆိုင်ကောင်းပါရဲ့ဆိုတော့ကောင်းပါမလားသတိရှိလာတယ်ဆယ်သိန်းရှိလာတယ်ဆယ်သိန်းကတိုက်တယ်လေဆယ်သိန်းကတိုက်ပါရှင်တယ်ဟုတ်လားဆယ်သိန်းကအဲ့ခံရမယ်ဆိုတဲ့အလားတွေကလာမှာပဲသဘောကျလူသားတွေကကိုင်သားကြီးပဲဆိုတာကထူးလေးရလားအဲ့ဒါတကယ်တော့မှလည်းမရှိတဲ့ပုဂ္ဂိုလ်ကမရှိတဲ့ဘူးနဲ့ဒီရင်လို့ကျေးဇူးနေပြန်လို့ရှိရင်ဖြင့်ရှိဘူးကလေးခံရင်သေးလို့ရှိတဲ့ပုဂ္ဂိုလ်ကလည်းအခုရှိတာနဲတဲ့ခင်ဗျာတော့အခုအပူကနေသေးတယ်နောက်ဒီလိုရှိရင်ဒီတဲ့ကောင်းသေးတယ်ဆိုသူလည်းအပူဖြစ်ကြလို့ဒါပြန်လောကစည်းဝါးရှာနေကြတဲ့ပုဂ္ဂိုလ်အေးဖြစ်ကြလို့လားအပူပဲထပ်ဖြစ်ကြလားညံကိုမပါဘူးပါသေးတယ်အပူဖြစ်ကြလို့ဆိုတော့ညံပါသေးတယ်ဟာအေးလို့ဆွတ်ခြင်းလေးလို့ဆိုရင်တော့အပူဖြိုးခြင်းလို့ဆိုရင်ဒကာဒကာဘယ်ဘက်ကလဲအေးဖြိုးခြင်းလို့ဒကာဓမ္မတို့ညာရောက်ပလားအလကားပြောနေရတာတဲ့ခုတရားဓမ္မကိုနှလုံးသွင်းနေတဲ့အေးဒါရပြီးသားပုဂ္ဂိုလ်တော့ဖြင့်ဘုန်းကြီးများကအောတရားကအကောင်းဆုံးပဲနိဗ္ဗာန်ကြီးတော့အေးဒါဖြင့်ဆန်းသာဆုံးပဲအဲ့ဒီပုဂ္ဂိုလ်ကြတော့ဘုန်းကြီးရဲ့သိက္ခာကျန်တဲ့ပုဂ္ဂိုလ်တွေဆိုရင်အပူရှာတုံးပဲလို့ဆုံးဖြတ်ကြတာဘယ်လိုဆုံးဖြတ်ရကြနေကြလို့ရှားနေတာသဘောကျဘာလို့ရှားကြတရားဓမ္မလေဒါပြန်အပူဆိုတာနေနေလို့ရှင်နေတဲ့နေကောင်းတယ်လို့ရအခုတော့ဘယ်နဲ့ဖြစ်အခုပူလေးကရှိတယ်အပူကြီးချအောင်မယ်သဘောကျမလားအပူလေးကပူကြီးဒီကားလို့ဆင်းဆင်းငါဓမ္မတို့ဘယ်ကလောင်ပြင်းတော့တို့ခင်ဗျားတို့ကဘာလိုက်ရှာလေးရှိတော့ဟုတ်ပြီယူပြီးတာခင်ဗျားမယူသေးဘူးလားအပူကြီးလိုက်ရှာတဲ့ပုဂ္ဂိုလ်ဘာဖြစ်နေတာတော့တို့ကယူသမ်းပြပြောလို့ကတောင်းပန်နေသေးလားတောင်းပန်ခြင်းများသေးလားဒီကံပါသေးလားတောင်းပန်ခြင်းဒီကသက်ရတော်ဆိုးနေတာကဲလာခြင်းဒကာရမတို့ဒယူဘုံပေါ်ကလားဘယ်တော့မှလောဘဆိုတာမျိုးကပြည့်တယ်လို့မရှိဘူးနော်ကြလို့ရဲလို့နေတာကြီးပဲဆိုတော့ညို့ထဲမှာလူကျမ်းသာမရှိဘူးဒကဘာလုံးမရှိဒကဘာလုံးလူကျမ်းသာမရှိပါဘူးဘာလို့လူကျမ်းသာမရှိသရုံးဆိုတော့လိုးနေတဲ့ပုဂ္ဂိုလ်ကြီးပဲရင်းမိကြလားလောကရဲ့ပုဂ္ဂိုလ်ကပူးနေတာကြီးပဲဆိုရင်တော့
ဒါမှမရှိတဲ့ပုဂ္ဂိုလ်မရှိဘူးရှိတဲ့ပုဂ္ဂိုလ်ကဒါကမရှိတဲ့ပုဂ္ဂိုလ်ဒီကလည်းရှင်ရှိပါများဖြစ်ခြင်းလေဆုံးဆိုရှင်အခုတည်းနှစားတော့ဖြစ်ပြီးတဲ့ရှင်လေရှင်ရှိဘူးဘူးတောင်းလာတာပဲရှိတဲ့ပုဂ္ဂိုလ်ကဒီလိုရှိခြင်းများလည်းဘာတောင်းလာတာလဲဒါပြန်ဘူးဘူးနဲ့တော့ဘူးလို့ကျင်တာပေါ့ဒါပြန်အခုဆိုတော့ကျော်ဝမှာလားဒကာဓမ္မတွေဆောင်းဝမှာလားဒီတော့ဒကာဓမ္မတွေနေဘုံထဲမှာအပူပါလို့နေကြဘွားကြလိုက်တာဆောင်းရမှာဘူးမဆောင်းကြောင်ရမှာကိုမကြောင်ဆိုတော့ဒကာဓမ္မတို့တောက်တင်တဲ့ဆေးတော့မတောက်ဘူးမတောက်တင်တဲ့ဆေးတောက်တယ်ဆိုတော့ဒီဘုက္ခုဘာဖြစ်နေတုန်းလဲတွေးပြီးတော့ဘယ်လိုတွေးကြဒါကဘုရုဇဏအုံမတကောလို့ခင်ဗျားကဟောတာကောင်းကောင်းသဘောကျပါလားသိမင်းတော့ကောင်းပြီဒါပြန်ဒီဘုရားဘာဘူးတုန်းလို့မေးကြပါလားကြီးလေသာဒီဘုဘာဘူးပါလေသိမလားအော်ကိလေသာဘူးဒီကားလို့ရှင်တရားဓမ္မတို့ပဂရိမီးပူတာတဲ့ကိလေသာဘူးကဖြိုးပါတယ်သဘောကျမယုံရင်စဉ်းစားကြည့်တဲ့တချို့ဒီကားလို့ရှင်အိန္ဒိယများမှာယောက်ျားပြေတယ်ဆိုမိမမိဘုံလည်းကိုခုံဆင်းမိဘုံလည်းကိုခုံဆင်းကျင်တိုင်းပြည်ကိုပြင်းပြထားတယ်ဒီယူဝါဒရှိအိန္ဒိယမှာမိဘုံလည်းကိုခုံဆင်းရတယ်မိမအဲ့ဒါဘာဘူးတဲ့ဘာဘူးပြင်းတယ်ဆိုတာသဘောကျမိဘူးတဲ့ကိလေသာဘူးကပြင်းကိလေသာဘူးကခုံသာချกว่าကိလေသာဘူးကူလုံးလို့ဟိုထက်ဆင်းရင်းနေလားသဘောကျပြီနော်ဒါပြန်မိဘူးနဲ့လူချင်းဘူးဘယ်ကသာဘူးလို့ပြင်းမလားကဲငရေမိရဒကာဓမ္မတွေသိယူကြရနေရှိပဂရိလူကဒီဥဒနာကနေဒီကနေကြောက်ဆဲလာမှာငရေမီးလေးပိုးစင်းကြီးလောက်ထားဒီကနေကြည့်ပဂရိမျိုးလုံးနဲ့မြင်နေတဲ့ကံဒီကမျိုးလုံးကန်းတယ်ဒါလို့ပြင်းနေငရေမီးသဘောကျအဲ့ဒီငရေမူကြီးတဲ့မှာဒီတရားဓမ္မတွေရောက်သွားတာဟာဘာကြောင့်ရောက်သွားတာတုံးတော့မေးလို့ပြိဋ္ဌာဘူကြောင့်ရောက်သွားပြိဋ္ဌာဘူကြောင့်လိုချင်မှုရကြမှုတွေကြောင့်အခုတို့ပြိဋ္ဌာဘူတွေကြောင့်ဒီဘူးကြောင့်ဒကာဓမ္မတွေဟိုဘူးတွေရောက်လာရေကြီးဗလားဒကာကြီးဘယ်ဘူးကြောင့်နည်းဘူးတွေရောက်လာဒါဖြင့်ဒကာဓမ္မတို့ကိလေသာဘူးကပါပြင်းတယ်ဆိုတာသဘောကျကိလေသာဘူးတွေမိဘူးကဘယ်ကပါပြင်းတယ်ဒါဖြင့်ဒကာဓမ္မတို့အပူတော့ပြင်းမဖြစ်ပါနဲ့ပြင်းမလားဘာမဖြစ်ပါနဲ့အဲမဖြစ်ပါနဲ့ဆိုတော့ရသေးနဲ့ရောင်ရဲပါအဲ့ဒါလူချမ်းသာရသေးနဲ့ရောင်ရဲတာဘာခေါ်ကြဒါကြောင့်ပန်တုတ်စီပရမန္တနာလို့ဓမ္မပဒါကခေါ်လိုက်ရသေးနဲ့ရောင်ရဲတာဘာခေါ်ကြဒါကြောင့်ပန်တုတ်စီပရမန္တနာလို့ဓမ္မပဒါကခေါ်လိုက်ဆရာကလေပန်တုတ်စီရသေးနဲ့ရောင်ရဲဒီရောင်ရဲနေနိုင်တဲ့ပုဂ္ဂိုလ်ပရမန္တံကဲတော့ဇဏံပတိရရင်လည်းရောင်နေတဲ့ပုဂ္ဂိုလ်ကသူ့မှာဘာမှမကြည့်ဘူးလေ။သူ့မှာတစ်သေးကဟိုအပူကြီးပြီးလောင်နေတဲ့ပုဂ္ဂိုလ်၊မီးလောင်ကြာကြနေတဲ့ပုဂ္ဂိုလ်၊မီးလောင်ခံနေရတဲ့ပုဂ္ဂိုလ်တစ်သေးသွားလုံးနေနဲ့ကွာ။သူကအေးတယ်လေ၊သူကတစ်သေး။သဘောကျ။ရောင်ရဲနိုင်တဲ့ပုဂ္ဂိုလ်ဘာခေါ်ကြ။ခင်ဗျားတို့ကရောင်ရဲနိုင်ရလား။လိုးနေတာပဲမဟုတ်လား။အာလိုးနေလို့ရှိရင်ဒီတစ်သေးမဟုတ်ရတဲ့လူချင်းကမီးလောင်ခံနေရတာလားမှတ်ပြီးတော့။သဘောကျ။ဒါဖြင့်ဒီဘူးမြင့်မတော်မယ်ဒီဘူးမငင်းတွေတောင်ကားပေါ်ရောက်မှဖောက်ပါဘူးငင်းပြီလားဒါဖြင့်ဒကာဓမ္မတို့တရားကအားထုတ်ကြပြီရောတရားမှတရားကိုနိုင်ပါဘူးမနေ့ကပြောခဲ့တယ်ဒကာဓမ္မတို့အစာမလို့ဖြစ်တဲ့ယုံနာနေမရှိဘူးလားအစာမလို့ဖြစ်တဲ့ယောပူးတာတွေရောင်းလာတဲ့ပေါ်လာတဲ့ကအစာမလို့ဖြစ်တယ်အစာမလို့ဖြစ်တဲ့ကိုအစာမနဲ့ပြန်ပြီးခြေရလို့ရှိရင်ခြေမှန်အစာမခြေလက်စာပေါ့ဗျာခြေမှန်ဓာတ်စာအစာမနဲ့ပြန်ပြီးကြလာကုလိုက်ရင်ကြောက်မပြောက်ဩော်ဒါဖြင့်အစာမကြောင့်ဖြစ်တာအစာမနဲ့ပြန်လိုက်ရင်ဘာလို့ကြောက်ကင်းနိုင်လဲဆိုတော့သဘောကျဒါဖြင့်ဒကာဓမ္မတို့ပြိဋ္ဌာပူမီးကြောင့်မှားနေတာမရှိဘူးလားပြိဋ္ဌာပူမီးကြောင့်မှားနေတာလည်းရှိပါတယ်အဲ့ဒီကိလေသာပူကြီးကြောင့်မှားနေတာကိုအဲ့ဒီကိလေသာပူကိုပြောင်းစမ်းပါအောင်နိဗ္ဗာန်ပဲလိုချင်တဲ့
အပူနဲ့ပြောင်းလာဘယ်ပူနဲ့ပြောင်းอ่ะနိဗ္ဗာန်လိုခြင်းတဲ့တဏှာနဲ့ပဲပြောင်းလိုက်အဲဒါနဲ့ပြောင်းလိုက်လို့ရှိရင်ဒီဃာရမတို့မက်ပေါ်လာလိမ့်တာမက်ပေါ်လာလို့ရှိရင်ဒီပူငြိမ့်နိုင်မယ်ဆိုတာသဘောကျဒါဖြင့်အစာမအကြောင်းဖြစ်တဲ့ဝေဒနာကိုအစာနဲ့ပြောင်းကိလေသာပူကြောင့်ဖြစ်တဲ့သဘောကိုကိလေသာပူကိုပဲကြောက်အောင်လုပ်ပေးပါမယ်။သိမလား။ဒါပြင်နိဗ္ဗာန်ရရင်လေလောဘနဲ့နိဗ္ဗာန်လုံးဝဆန်းကိလေသာနဲ့ပဲလုံးလိုက်။လုံးလိုက်တဲ့အခါကျတော့လုံးနေတော့ဒီကိလေသာပါသေးရလား။မပါမလို့ညဖြစ်ပြနေတာတော့ကိလေသာပါမြင်မ။ဘာလို့မနိဗ္ဗာန်ရရင်လားကိလေသာပေါ်ရ။နိဗ္ဗာန်ကုမြတ်တော်ရသေးတာပဲ။ဘယ်နဲ့ကြောင့်ငါမရပဲရှိရမလို့ဆိုတာလဲကိလေသာ။အဲဒီကခုမူတည်ပြီးလှုပ်ဆမ်းမှာ။သူများနိဗ္ဗာန်ရသလိုရခြင်းကလည်းကိလေသာပဲ။အာသူများတော့မရသေးတော့ငါဘယ်နဲ့ကြောင့်မရဘူးလို့ဆိုရင်မာနလည်းကိလေသာပဲ။ဒါဖြင့်တဏှာမာနနဲ့နိဗ္ဗာန်ကိုမရရအောင်လုပ်။သဘောကျ။ဒါရင်ဒါဖြင့်ဒီဘက်ကခန္ဓာ၅ပါးထားတာပေါ့။ခန္ဓာ၅ပါးပြင်မှာဒီဘက်ကဝေဒနာနဲ့ပြင်နေဝေဒနာနဲ့စိတ်ပဲထားလိုက်ပါတော့ကြာကြွေရ။ကိုယ်လုံးနေတာသိနေပေါ့ဒါပြန်ဝေဒနာကြိုက်တယ်ဝေဒနာရှုပေါ့ဗျာစိတ်ကြိုက်တဲ့ပုဂ္ဂိုလ်ယူရင်ရှုကြိုက်တာရှုအပြည့်မြင်ကြလို့ရှင်အတူတူကြီးပဲအပြည့်မြင်အတူတူပဲဆိုတာသဘောပါရုပ်ရှုတဲ့ပုဂ္ဂိုလ်လည်းရုပ်မြင်နေလားအပြည့်မြင်နေလားနာမ်ရှုတဲ့ပုဂ္ဂိုလ်လည်းနာမ်မြင်နေလားအပြည့်မြင်နေလားဒါပြန်အပြည့်ဆိုတာနှိမ့်တာဒါပြန်အိဋ္ဌမြင်ဖို့ရဲ့ရည်ရှိအိဋ္ဌမြင်ဒုက္ခမြင်အနတ္တမြင်တာပဲတခုမြင်ကုန်မြင်တာပဲအဲဒီဥစ္စာကိုမမြင်မြင်အောင်လုပ်မယ်ဒါမြင်မှနိဗ္ဗာန်ရမှာတဲ့ဆိုပြီးဒီဘက်ကနေတဏှာနဲ့ဒါမြင်မှနိဗ္ဗာန်ရမှာအဲငါလည်းနိဗ္ဗာန်လိုချင်တယ်တဏှာနဲ့လိုချင်လိုက်သူများတောင်ရသေးတာပဲနိဗ္ဗာန်ရှိခဲ့ကဥရိဖြစ်စင်းတဲ့ဘုံကြီးသိင်းနေနိဗ္ဗာန်ရသွားတယ်ဘုရားနောက်ကနေလေမရဘူးလားငါလည်းဘယ်နဲ့ကြောင့်မရပဲရှင်းမာနတက်လိုက်တဏ္ဍမာနတရားနေပြက်ဆက်ပြီးဒီကရာဒီရုပ်ပေါ်နံပေါ်ဒီခုနကဝေဒနာတို့စိတ်တို့ပေါ်မှာတဲ့ဒကာဓမ္မတွေဖြစ်ဖြစ်ရှိကြလားမဲ့ကငါးပါးနဲ့ဖြစ်ဖြစ်ရှိဝေဒနာလေးတွေဘာလို့วะဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့ဟိုသူတို့ကတိုက်တွန်းมาပေးတာပြူတဲ့အချိန်မဲ့ကငါးပါးသာပါတယ်သူတို့မပါဘူးကနာနဲ့မာနပါသေးတယ်။သူကတိုက်တွန်းပေးတာပဲရှိ။သဘောကျ။ဒါဖြင့်ဒီကနာကြောင့်ဒီမဲ့ဖြစ်တာ။မဖြစ်ဘူးလား။ဒီကနာကြောင့်ပါဖြစ်လား။သဘောပါ။အဲမဲ့ဖြစ်ကနာပါသလားမေး။အော်ဒါဖြင့်ဒီကနာဒီကားလို့ဆိုရင်ဖြင့်ဒကာဓမ္မတို့သိချာမှဆန်းပါဦး။အကူညီပေးတဲ့ကနာ။အကူညီပေးတဲ့အကူညီပေးတဲ့မာနအကူညီပေးတဲ့ကနာသိရမလားဒါပြင်ဓရမတို့ဒီကနာမာနဖြစ်ကောင်းတယ်လို့မှတ်လိုက်တယ်ဘယ်လိုဆိုကြအဲခဏလေးခဏလေးနားကြောင့်ဘုရားဘုရားဒီမဲ့ပေါ်လာတာကဒီမဲ့အထုံးမရရမယ်ဆိုပြီးနိဗ္ဗာန်လိုချင်တယ်နိဗ္ဗာန်ကိုမရမနေနိုင်ဘူးဆိုတဲ့မာနဒီမာနတွေကတိုက်တွန်းလို့ဆိုလိုက်တာနဲ့အထုဖြစ်အထုဖြစ်တော့မက်ပေါ်ပေါ်သေးဘူးလားအထုတယ်ဆိုတော့မက်ပေါ်လာတာပဲဘယ်သူမှဖြစ်ပြမြင်တာမဟုတ်မက်ကမြင်တာအင်းဘယ်သူကအားပေးလို့များမြင်လာပါလိမ့်တဏမာနကအားပေးလိုက်ဒါနဲ့ဖြစ်ပြကလေးတွေမြင်သွားသဘောကျအင်းဖြစ်ပြကလေးတွေမြင်တော့ဘယ်နဲ့တရားဆောက်တဲ့ဉာဏ်စဉ်တိုင်းတွေတော့ဖြစ်ပြမုန်းနေညာလဲကျိုးစားရှိတော့မုန်းလာသဘောကျဒီဖြစ်ဖြစ်တွေကိုကျေစားပြီးကလည်းရှိပါများတော့ဖြစ်ဖြစ်ဆိုတော့ဒုက္ခသစ္စာပဲလို့ဆိုပြီးဒီကလာညာနဲ့မှလည်းဒီညာနဲ့မပေါ်ဘူးပေါ်တော့မဲ့ရင်ရှင်းပါဖြစ်လာမှာပေါ့ဒုက္ခပိုင်ခံနိုင်ရင်ရှင်းပါဖြစ်မဖြစ်ဘူးလားဒါကမဲ့ရင်ရှင်းပါလည်းပေါ်လာရတဲ့ဃာရမတို့ဒီကဝေဒနာတွေကဃာရမတို့ထုတ်သွားဘူးထုတ်သွားတော့ဝေဒနာညောတာဖြစ်ဝေဒနာညောတာဆိုတော့တဏှာညောတော့မဲ့ပေါ်ဒါဒီမဲ့ဒီဘာလို့ကြုံဆိုတဏှာသတ်ဒါနဲ့တဏှာကြောင့်ဖြစ်တဲ့မဲ့ဒီဘာလို့သတ်တဏှာညာကြောင့်ဒီတဏှာဒီမာနဖြစ်ကောင်းပါလားတဏှာကျန်နေတာကဟောရိမ့်မိဗလားဒါကြောင့်ခင်ဗျားတို့ဒီနှစ်ခုကိုလည်း
လောက်ကလောက်ပါမရမနေဘူးဒီများတော့မရသေးတယ်ငါပဲလို့ကြောင့်မရပဲရှိရမလို့လောက်တလောက်သူများတော့လိုချင်လို့ရသေးတာငါလည်းလိုချင်လို့ဆိုရှိတာပဲလောက်တလောက်ရရမှာပဲဆိုတာသဘောကျဒါပြန်ရတယ်မှတို့သဏ္ဍာန်မှာလည်းကြောင့်ဖြစ်တယ်မဲ့ဒီသဏ္ဍာန်မှာမပယ်ဘူးလားဖြစ်ပြန်ဆုံးတော့မဲ့ကြံမပေါ်ဘူးလားမဲ့ကြံပုံတော့ဝေဒနာနိရောဓဟောသဏ္ဍာန်ထုတ်သွားမချုပ်ဘူးလားမပေါ်လို့ချုပ်တာသဏ္ဍာန်
ဥပါဒါနဲ့ချုပ်ဥပါဒါနဲ့ရတာကာမဘဝတွေလည်းအကုန်ချုပ်တယ်ဆိုတော့တဏှာဥပါဒံကံတွေချုပ်တယ်ဆိုတော့သူတို့နှစ်ခုမူတယ်လိုက်လို့မဲ့ရမက်ကတခါပြန်ချုပ်သဘောကြဒါဖြင့်အစာမအကြောင်းဖြစ်တဲ့ဝေဒနာကိုအစာနဲ့ပြန်ဖက်သဘောကြအစာမအကြောင်းဖြစ်တဲ့ဝေဒနာကိုအစာနဲ့ပြန်ဖက်တယ်တဏှာမာနတွေကြီးကြောင့်ဖြစ်တဲ့သဘောကိုတဏှာမာနတွေကြီးပဲပြန်ဖက်ချင်သဘောကြဒါပြန်ဒီတဏှာမာနတွေကြီးဟာတဲ့ဒီမဲ့ထဲမှာမပါတဲ့ဖြစ်ကောင်းအာပိမှုပြန်မလားဒါပြန်ဒကာဓမ္မတို့ဒီဖြစ်ပျက်တွေကဒုက္ခတွေမြင်တာကဒိဋ္ဌနာမာနတွေတာကသမှုရိယချုပ်တာဒိဋ္ဌနာမာနတွေချုပ်တော့ဥပ္ပကဇာတိဇရာမရဏတွေကမြေရတ္တဆရာဆရာမဖြစ်ဘူးလားဒါပြန်ဒကာဓမ္မတို့ဒနာမာနတွေတွေကဒနာဆိုတော့အပူဒမာနဆိုတော့သူများဖြစ်လို့ဖြစ်ခြင်းတယ်ဆိုတော့မာနကလည်းအပူဒပဲသူများဖြစ်ခြင်းလို့ဖြစ်ခြင်းလေးလေးအငြိမ့်နေနိုင်လေးပဲအဲ့ဒါဒီပူဒတ်တွေပါဖြစ်သွားတယ်ရေးရေးသွားတာဘုရုကြောင့်ငြင်းရေးတယ်ဆိုတာကသဘောကျမဲ့ကြောင့်သဘောကျဒါပြန်နေရာဓမ္မတွေအပူဒတ်ငြိမ့်တာဘုရုကြောင့်မဲ့ကြောင့်ငြင်းရေးဆိုတော့ဒီမဲ့စီပါအမြင်သရုံးမေးတဲ့ခါကျတော့ဒုက္ခချုပ်တဲ့နိဗ္ဗာန်မြင်မြင်မူလားမြင်တော့ဒီဥစ္စာတွေဘုရုမြင်တာတော့ဆိုတော့အာထုတ်တဲ့ယောဂီပုဂ္ဂိုလ်မြင်တာအော်ငါပြန်ကိုးစားရအထာရရဘောလို့မသိဘူးလားနိဗ္ဗာန်မြင်နေရတာကိုးစားရအထာပြန်ငါကိုပိုင်ရဘောလို့မသိပဲဆိုရလို့သိတဲ့အခါကျတော့ငါသေးပဲသွားမှာတော့ဆိုတာပူရစီသေးအင်းဒီတောင်ကမ်းပေါ်ရောက်မှာပဲမသေးရတောင်ကမ်းဖြင့်ငါတွေ့ပြီသဘောကျအဲ့ဒီလိုကြားလိုက်တော့မသေးရတောင်ကမ်းကနိဗ္ဗာန်ပဲမြင်တာဓမ္မအခုတော့ပဲမြင်နေတာပဲနောက်သစ်တေနေသေးရင်တော့မတရားဆုံးကမ်းပေါ်ကိုယ်တိုင်ရောက်ပေါ့။သဘောကျ။ဘာဖြစ်လို့ရောက်ရပါလဲမတော်လို့မေးတဲ့အခါဒုက္ခချုပ်လို့ရောက်။ဒီဘက်ကတဏှာမာနချုပ်လို့ဒုက္ခချုပ်လို့လည်းရောက်တယ်။တဏှာမာနချုပ်လို့ဒုက္ခချုပ်အောင်လုပ်တာလည်းမဲ့ခင်ပဲ။တဏှာချုပ်အောင်လုပ်တာရော။သဘောကျ။ဒါဖြင့်ဒီမဲ့ခင်ဒီဒကာဓမ္မတို့ဒကာဓမ္မတွေကိုးစားရအားထားရအရွယ်သုံးပါးတစ်ပါးရောက်လို့အခုကောင်းဝရောက်နေတော့ဒါကိုပဲရအောင်လို့ပြန်မလားပင်လေဝရောက်နေတော့ဒါမှမရတော့ဘူးတရားသမီးရဲ့စီးပွားရေးပဲစီးလိုက်နေမယ်ဒီမဲ့ခင်မရတော့ဘူးဆင်းတော့မြုပ်လေတော့မျောလေတော့ဆိုရမရှိဘူးလားသဘောပါကြဒါပြန်ဒကာဓမ္မတို့အရွယ်သုံးပါးမှာလည်းတတိယအရွယ်ရောက်နေတဲ့ပုဂ္ဂိုလ်တွေမြန်မြန်လုပ်ပါအေးဝေဝသူရဆိုတဲ့နေနေလမ်းနဲ့ပြန်လာမသိတော့တော့လည်းကြံတဲ့ပုဂ္ဂိုလ်လည်းမြန်မြန်လုပ်ခန္ဓာကိုယ်အမျိုးမရဘူးဆိုတာရိပ်မိသလားခင်ဗျားတို့ကစိတ်ကူးနေမဲ့သူကဘယ်နဲ့တော့ခင်ဗျားတို့ကသာယသမီးစီဝါရေးလုပ်နေသမဲ့ဟုတ်ပင်လေးညောနေဒီရင်ကိုယ်ကစီရပဲဆိုတော့ကောင်းလေးရလားဒါပြန်ဒကာဓမ္မတို့လိမ္မာခြင်းရောက်ပလားမရောက်သေးဘူးလိမ္မာခြင်းရောက်လို့ရှိရင်ဘာကိုအမြင်ပေါအောင်လုပ်ထားရမလဲနိဗ္ဗာန်မြင်ပေါအောင်လုပ်ထားပါဒါဖြင့်ဖြစ်ပြမြင်အောင်ယူဖြစ်ပြကိုဖြစ်ပြဆုံးအောင်ဆုံးတဲ့နေရာပါပါလိမ့်အဲ့ဒီနိဗ္ဗာန်မြင်အောင်ယူဆိုတာသဘောကျယူတဲ့ပုဂ္ဂိုလ်ရမှာပဲဒါပင်လေဝရောက်လို့ခိုးဝဲရမြင်ရတယ်မြင်ရတဲ့ပြင်ရုပ်သာကိုယ်ပိုင်နဲ့ရတာဖြစ်သွားတယ်သဘောကျဒီမြုပ်သာမျိုးကြသိကြတယ်ဘုလားဒါဖြင့်ဒကာဓမ္မတို့ယနေ့ဟောတဲ့တရားမှာတဏမာနပင်မဲ့ဖြစ်ကောင်းတယ်။သို့တော့လုတ်တဲ့ထဲသူပါသေး။ဆက်တဲ့အခါတော့သူအလိုလိုပြရ။မဲ့ပေါ်ရင်အလိုလိုမသေးဘူးလား။ဒါကြောင့်တဏှာကြောင့်ဖြစ်တဲ့အနာဟုတ်တဲ့ဒကာဓမ္မတို့တဏှာနဲ့ပဲဖြတ်ချရပါ။တဏှာကြောင့်ဖြစ်တဲ့မဲ့ပေါ်ရ။မဲ့တန်နေဖြတ်ချ။အ
အစားကြောင့်ဖြစ်တဲ့ဝေဒနာပါနဲ့ဖြစ်တယ်အစားနဲ့ပဲပြန်ပြောက်စီအဲတဏှာကြောင့်ဖြစ်တဲ့နိဗ္ဗာန်ဒီကားလဲဆိုလို့ရှိရင်အဲဒီနိဗ္ဗာန်အောင်ပြီးတဲ့မက်ကပဲတဏှာပယ်ဆိုင်တယ်သဘောကျဒီလိုတော့ဖြစ်ကောင်းတယ်ဆိုတာသဘောကျကောင်းရေးတဏှာမာနနဲ့လုပ်လို့ရတယ်လို့မှန်လားသရာသတိဝရိယနဲ့လုပ်ပြန်ရောသတိပဋ္ဌာန်နဲ့လုပ်ပြန်ရော ဒီကိုအင်္ဂရေလောက်ပြန်ရောအဲ့တော့အင်္ဂရေ၅ပါးဘုံ၅ပါးနဲ့လောက်လေရပါဘူးဥပ္ပဒေရှင်မလားဒီနှစ်ခုမူတယ်လောက်ရင်ရောအလောက်ကမှန်ရင်ပြီးတာရှင်းမလားဒါဒီတရားကောင်းအောင်နားလဲဒါရေပြည့်ပြင်းတော်ကြတယ်